ကချင်ပြည်နယ်မြစည်းနားမြို့ပေါ်မှာနှစ်စဉ်နဲ့အများလူရုံမှုဖြစ်စဉ်တွေများပြားလာတဲ့အတွက်မြို့နယ်ဒေသခံများအနေနဲ့စိုးရိမ်ထိတ်လန့်နေရတယ်လို့သိရှိရပါတယ်။ရခိုင်ကအခုလိုဖြစ်စဉ်တွေမရှိခဲ့တော့လဲယခုနောက်ပိုင်းကာလများတွင်လူရုံမှုဖြစ်စဉ်တွေဟာပုံပုံများပြားလာရဖြစ်တယ်လို့မြစည်းနားဒေသခံတွေကပြောပါတယ်။မြစည်းနားမြို့မှာဆိုင်ကယ်ခွမှုဆိုင်ကယ်လူရုံမှုတွေအပါအဝင်အခြားသောလူရုံမှုဖြစ်စဉ်တွေကိုပါနေ့စဉ်လို့ကြုံတွေ့နေရတာဖြစ်တယ်လို့အဆိုပါမြို့နယ်ဒေသခံတဦးက OIMG ကိုအခုလိုပြောပြခဲ့ပါတယ်။ကောက်လာတော့အဲ့တော့ဝယ်တော့ဝယ်တော့ကောက်ပြီးရောင်းတဲ့လူပေါ့ဟုတ်ပါရဲ့ဗျာဟုတ်ပါချိန်တော့ရချိန်တော့ရဟုတ်တယ်ဗျာမနေ့ကတနင်္လာတကြုံပါဗျာအဲ့တော့ချိန်လန်းလန်းတော့ပေါ့ဗျာတယောက်သေးတော့အပေါ်နေရတော့ဆိုမသွားရကြတော့ဖြစ်နေတော့ခဏခဏဖြစ်တော့ဒါလည်းခဏခဏပါလူအဲ့ဒီပေါ့အဲကျွန်တော်ပြောရင်တော့လူမျိုးကြီးပါလာတော့မှနိုင်ငံကြီးပါလာတော့မှလေဟုတ်ကဲ့ဒါတော့အောက်ပိုင်းကလည်းအုပ်စုလက်ကြီးအောက်ပိုင်းကတိုင်းကြီးကအောက်ပိုင်းကမြို့ရွာတွေကမငြိမ်သက်တဲ့လူတွေဒီမြင်းကအုပ်စုလက်ကြီးကြောင်းလာတာအများကြီးပဲမလုံးမလည်းမလို့အုပ်စုလက်ကြီးတက်တက်လာတာအမဘောတကားလို့လိုင်းပေါ်မှာတော့ရေးထားပြီးတော့ဟိုအုပ်စုဘက်လိန်နဲ့အဖွဲရောက်နေပါလေဆိုပြီးတော့မှတော့သူတို့ကိုယ်ခံရရလို့ပြောရေးတောင်းတောက်ပြရသေးပါညာပြောရင်အိမ်မှာလာရတော့မှအိမ်ပေါက်နေချီချီပင်ပေါက်ပြန်လို့အဲ့လိုမှန်တယ်ပေါ့မှန်တယ်မှန်တယ်မှန်တယ်နေရောညပါဗျာဟုတ်ကဲ့ဒါဆိုရင်နေ့နဲ့လူမြင်ဝေးမဲလေးတာလူသားစီတဲ့ညပဲအဲ့ဒါအဆိုပါလူရမှုဖြစ်စဉ်များဟာရခိုင်ကမဒီနာမြို့မှာမရှိသလောက်ရှာပါခဲ့ပြီးလွန်ခဲ့တဲ့နှစ်ပိုင်းကစလို့လူရမှုကျူးလွန်သူတွေဟာပေါ်ပေါ်ထွက်ထွက်ပြစ်မှုတွေကိုကျူးလွန်လာကြတာဖြစ်တယ်လို့မြို့နယ်ဒေသခံတွေကပြောပါတယ်။ရင်းကတော့လူရမှုဖြစ်စဉ်တွေကြောင့်ဒေသခံများအနေနဲ့ပြည်ပသို့သွားလာရမှာလဲအထူးသတိထားပြီးသွားလာနေရတယ်လို့သိရှိရပါတယ်။ရင်းလူရမှုတွေဟာရခိုင်ကညာဘက်အခြေအနေသာအများဆုံးဖြစ်ပေါ်ခဲ့တော့လဲယခုခါမှာတော့နေပြည်တော်ဘက်လူရမှုဖြစ်စဉ်တွေရှိလာတာဖြစ်တယ်လို့မဒီနာမြို့ဒေသခံတွေကပြောပါတယ်။ဒါပြင်ယမန်နေ့မတ်လ24ရက်နေ့ကမြစ်ကြီးနားမြို့ရန်ပူရက်ွက်ဗီတာအိတ်လမ်းကြားတွင်တန်တိုတန်ဆနဲ့ဘူးကိုပလင်ကုံဝဲတဲ့အမျိုးသမီးကိုလူရက်ပြီးဓာတ်နဲ့ထိုးထားတဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ပြီးလူရက်ခံရသူအမျိုးသမီးဟာရရှိတရားနဲ့ပင်တည်ဆောင်းသွားခဲ့ရပါတယ်။ဒါကြောင့်မို့လူရက်မှုကျိုးလွန်နေကြသူများကိုဒေသအာဏာပိုင်တွေအနေနဲ့အများဆုံးဖမ်းဆီးထိန်းသိမ်းပေးဖို့ကိုလည်းမြစ်ကြီးနားမြို့နေပြည်သူတွေကလှူလှလျက်ရှိနေကြတာကိုသိရှိရပါတယ်ရှင်။